စုမုံကောင်းတောင်းပေးနေပါတယ် ရမကြပါတယ်ကောင်းကြပါတယ် ဟုတ်ကဲ့ပါနှစ်သိနဲ့အတူကျကျမမအသက်ရှည်ပျော်ရွှင်နိုင်ကြပါစေကြောင်းအမြဲတတိတရဆုတောင်းပေးနေပါတယ်ကျေးဇူးရှင်ဖေဖေနဲ့မေမေသမီးကိုမွေးထားပေးခဲ့ကြတာကိုအထူးကျေးဇူးတင်ပါတယ် US ရောက်သမီးဂျူလီကိုင်တို့မိသားစုမွေးနေ့တူသားမိ3ယောက်ရဲ့အလူမှာတွားရောက်ပါရမီဖြည့်ပေးကြလို့ကျေးဇူးပါမွေးနေ့အလူမှာမိဘများကိုပျော်စေခြင်းလို့အဝေးကနေနှစ်တာလက်ဆောင်အနှဲငယ်ဖြင့်ကြောလိုက်ပါတယ်ရောက်ခမရဲ့အဖေနဲ့အမေတို့အားလုံးကိုအမြဲတမ်းတူချစ်ပါတယ်အမြဲတမ်းတို့ပြုစုကြည့်ရှုထောက်ပံ့ပေးနိုင်ဖို့အမြဲစူးစမ်းနေပါတယ်။သမီးကိုလည်းဒီထက်မကပို့ပြီးစစ်ပေးနိုင်ကြပါစေလို့အမြဲတတိတရဆုတောင်းပေးနေပါတယ်။အားလုံးဖျားရှင်ကောင်းကြီးပေးပါစေ။ USA ရောက်သမီးဂျူလီကိုင်မိသားစုဆမကောင်းနေတယ် ဒီကလေညီမစကားနဲ့မဟုတ်ဘဲနဲ့လေအဖေတို့ဘာသာစကားနဲ့ပဲသမီးလေးမိသားစုကိုဆုတောင်းပေးပါ။ဖေတို့ဘာသာစကားနဲ့ပြောလိုက်ရတယ်နော်။